أحل لكم ليلة الصيام الرفث إلى نسائكم هن لباس لكم وأنتم لباس لهن علم الله أنكم كنتم تختانون أنفسكم فتاب عليكم وعفى عنكم فالآن باشروهن وابتغوا ما كتب الله لكم وكلوا واشربوا حتى يتبين لكم الخيط الأبيض من الخيط الأسود من الفجر ثم أتموا الصيام إلى الليل ولا تباشروهن وأنتم عاكفون في المساجد تلك حدود الله فلا تقربوها كذلك يبين الله آياته للناس لعلهم يتقون ဦးမွတ်စလင်ပေါင်းတို့အတင်တို့အဖို့ရာဦးဘုံနေဤညနိုင်မိမိတို့ဇနီးမိမများနဲ့တန်ဝါသပြုခြင်းကိုဖွင့်ပြတော်မူပြီးယင်းဇနီးမိမများသည်အတင်တို့အဖို့ရာအရှက်အိန္ဒြေကိုလုံကျုံစွာဖုံးကွယ်သောဝိစားတဇံများကဲ့သို့ဖြစ်ကြ၏ထိုဤသူသောအတင်တို့သည်လည်းဦးဇနီးမိမများအဖို့ရာ အရှက်အိန္ဒြေကိုလုံကျုံစွာဖုံးကွယ်သောဝိစားတဇံများကဲ့သို့ပင်ဖြစ်ကြလေသည်အသင်တို့သည်အီမိတ်မကြောက်မီညစ်များ၌မိမိတို့ဇနီးမိမများနှင့်ပုံရှုပ်၍တန်ဝါသပြုခြင်းအဖြစ်မိမိတို့ကိုမိမိတို့ပင်လှည့်စားလက်ရှိနေကြသည်ကိုအလံရှင်မြတ်သည်သိတော်မူ၏တို့ပင်တစေထိုရှင်မြတ်သည်အသင်တို့အပေါ်ဝယ်ယူနာတော်ဖြင့်ပြန်လှည့်တော်မူ၍အသင်တို့ ပြုခဲ့ပြီးဖြစ်သောအပြစ်တို့ကိုဖွင့်လှစ်တော်မူပြီးနောက်အဖို့လည်းဇနီးမိမများနှင့်ဥပုံနေ၏ညင်များ၌တန်ဝါသာပြုရန်ခွင့်ပြုထားတော်မူပြီးတို့အတွက်ကြောင့်ယခုမှစ၍အသင်တို့သည်ထိုဇနီးမိမများနှင့်တန်ဝါသာပြုကြ၍အသင်တို့ဖို့အလံရှင်မြတ်ပြတ်ထမ်းထားတော်မူသောအရာများကိုရှာဖွေကြလေကုန်တို့မတပါအသင်တို့သည်ချင်းမြင်အနှင့်ဒီဟုသောညဤအမှောင်မှ ချင်းမြင်အဖြူတိဟုသောနတ်မိုးလင်းအာယုန်တက်ချင်ဤအလင်းရောင်ပေါ်လွင်ထင်ရှားလာသည့်တန်အောင်အစာအဟာရများကိုစားတော့ကြကုန်လောတဖန်အသင်တို့သည်ယင်းလေးရောင်ပေါ်လာသည်မှနေဝင်၍ယင်းအချိန်ကြာရောက်လာသည့်တန်အောင်အချိန်ပြည့်ဥပုသ်လာစောက်တည်ကြကုန်လောတို့ရတွင်အသင်တို့သည်ပလီကျောင်းတော်များတွင်ဣတကတ် တရင်သုံးထိုင်ကြသည်အခါ၌သူဇနီးမိမတို့နှင့်တံဝါသပြုခြင်းကိုအလင်းမပြုကြကုန်လင့်ဤသည်တို့သည်အလရှင်မြတ်သတ်မှတ်ထားတော်မူသောနန္ဒမိတ်များပင်ဖြစ်ရကအသင်တို့သည်ထိုနန္ဒမိတ်များ၏အပါသို့ပင်မချင်းကကြကုန်လင့်အလရှင်မြတ်သည်ဤနည်းတမ်းပင်မိမိအမိန့်ဒေသနာတော်များကိုဒုက္ခသိမ်းသို့သိစေသောငါရှင်းလင်းစွာဖော်ပြတော်မူသည်တို့မှသာလျှင်ယင်းသူသည်ပြမှုဒုစရိုက်တို့မှရှောင်ကျဉ်သောသူများ وَلَا تَأْكُلُوا أَمْوَالَكُمْ بَيْنَكُمْ بِالْبَاطِلِ وَتُدْلُوا بِهَا إِلَى الْحُكَّامِ لِتَأْكُلُوا فَرِيقًا مِنْ أَمْوَالِ النَّاسِ بِالْإِثْمِ وَأَنْتُمْ تَعْلَمُونَ အသင်တို့သည်မိမိတို့အချင်းချင်းတူဦးဤပစ္စည်းကိုတူဦးကမတရားသောနည်းဖြင့်မစားသုံးကြကုန်လင့်ထို့ပြင်တဝအသင်တို့သည်သူတစ်ပါး၏ဥစ္စာပစ္စည်းများနှင့်တစိတ်တသေးတကိုမတရားသောနည်းဖြင့်စားသုံးရလွန်ကဒဇိုးလက်ဆောင်အဖြစ်ဖြင့်အာဏာပိုင်မင်းများထံသို့ယင်းပစ္စည်းများကိုမပို့ဆောင်ကြကုန်လင့် ထို့သို့ပြုလုပ်ခြင်းများသည်မတရားသောအကျင့်အကြံများဖြစ်သည်ကိုလည်းအသင်တို့အသိပင်ဖြစ်ကြပေမည်။ قل هي مواقيت للناس والحج وليس البر بأن تأتوا البيوت من ظهورها ولكن البر من اتقى وأتوا البيوت من أبوابها واتقوا الله لعلكم تفلحون ဩနဗီဒမန်တော်ချို့သူများသည်စံဥစလာများနှင့်ဆက်လင်း၍တင့်ထန်လာရောက်မေးမြန်းကြသည်အသင်သည်ထိုသူတို့အားဤသို့ဖြစ်ကြပါလေထိုစံဥစလာများသည်လူခတ်သိန်းတို့အဖို့အချိန်ကာလများကိုမှတ်သားထားသောအမှတ်တညာပြုအံ့သောငှား၎င်း
has pure yan, tama tado ne miago, ine and dong alago, utaro mudo, matanya miada pijedi, tenodi, has pure yan eranco, weo mia wesin bi, imido e miago, yan la doca, e napema weo chindi, gomiado chindilam hobe, ama abe ala shimiago, chow yon yu de yu, magamu duzia miago, shongjin do to miada le, umon to mia mia pijabedi, topia, tenodi, mimido e nredo weo jado. When Tedwala de Japido, the Gabo Miamada, when Jagon law, a long being, they know the Alashemiago, Choyun Yu de Jagon law, Doma darling, they know the Nebualona, Onja baby. Wakatilu fi Sabili la Hiladina, you cartiluna cum wala tatadu in Allah, la you hibbul mortadin. وقتلوهم حيث ثقفتموهم وأخرجوهم من حيث أخرجوكم والفتنة أشد من القتل ولا تقاتلوهم عند المسجد الحرام حتى يقاتلوكم فيه فإن قاتلوكم فاقتلوهم كذلك جزاء الكافرين ထုတ်ပြင်တော့ဒင်တို့ဒီထိုကာဖေးမိစ္ဆာတို့အားပြေဆုံးဖန်းစည်းမိရာရနိုင်တုတ်တင်ရှင်းလင်းကြကုန်လို့ထုတ်ပြင်တော့ထိုကာဖေးတို့ကဒင်တို့အားမကမြို့တော်မှနှင်ထုတ်တကယ်သို့ဒင်တို့ဒီထိုကာဖေးတို့အားမကမြို့တော်မှနှင်ထုတ်ကြကုန်အမှန်တော့ကသာသနာရေး၌ညှင်းမနှိမ့်ဆက်နှောက်ယှက်ခြင်းသည်တပြည့်ခြင်းတဲ့ပုံ၍စိုးဝါလာ၏တို့ပြညာလဲမစဂျစ်ဟရမ်ကိုယုဒီမြန်တို့အတော်အလရှင်မြတ်၏က
ကျေးဇူးတင်ပါတယ်ဒီနေ့ဒီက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 နေ့
وقاتلوهم حتى لا تكون فتنة ويكون الدين لله فإن انتهوا فلا عدوان إلا على الظالمين الشهر الحرام بالشهر الحرام والحرمات قصاص فمن اعتدى عليكم فاعتدوا عليه بمثل ما اعتدى عليكم واتقوا الله واعلموا أن الله مع المتقين ကျူမြတ်တော်လာကိုလေးစားခြင်းသည်ကျူမြတ်တော်လာကိုလေးစားခြင်းပေါ်၌တရှိပေသည်ထိုဖြစ်လျက်အကျဉ်သူသည်ကျူမြတ်တော်လာကိုမလေးစားဘဲအသင်တို့ကိုစတင်ကျူကျော်စော်ကားပါမူထိုသူကအသင်တို့ကိုကျူကျော်စော်ကားတကယ်သို့အသင်တို့သည်လည်းထိုသူကတုံ့ပြန်၍လည်းစားချေကြကုန်လောတရားတွင်အသင်တို့သည်အမြဲမပြတ်အလရှင်မြတ်ကိုကြောက်ရွံ့ယုံကြည်ခံကြကုန်၎င်းဖြင့်အသင်တို့သည်ထားကြကုန် وأنفقوا في سبيل الله ولا تلقوا بأيديكم إلى التهلكة وأحسنوا
إِنَّ اللَّهَ يُحِبُّ الْمُحْسِنِينَ ໂຕປຽດຕະວະ အသင်တို့သည်မိမိတို့ဥစ္စာပစ္စည်းများကိုအလရှင်များ၏လမ်းတော်၌လူတန်းပေးကမ်းဆွဲကြကြလေကိုအသင်တို့သည်မိမိတို့ကိုယ်ကိုမိမိတို့လက်များဖြင့်ပျက်စီးရပျက်စီးကြောင်းပြုလုပ်ကြကုန်လင်ထိုမှတစ်ပါးအသင်တို့သည်ကုသိုလ်တရားပွားများကြကိုမုန်းချဧကံအလရှင်များသည်ကုသိုလ်တရားပွားများသူတို့ကိုပြည့်တက်တော်မူသည် وَأَتِمُّوا الْحَجَّ وَالْعُمْرَةَ لِلَّهِ فَإِنْ أُحْصِرْتُمْ فَمَا اسْتَيْسَرَ مِنَ الْهَدْيِ وَلَا تَحْلِقُوا رُءُوسَكُمْ حَتَّى يَبْلُغَ الْهَدْيُ مَحِلَّهُ فَمَنْ كَانَ مِنْكُمْ مَرِيضًا أَوْ بِهِ أَذًى مِنْ رَأْسِهِ فَفِدْيَةٌ مِنْ صِيَامٍ أَوْ صَدَقَةٍ أَوْ نُسُكٍ فَإِذَا أَمِنْتُمْ فَمَنْ تَمَتَّعَ بِالْعُمْرَةِ إِلَى الْحَجِّ فَمَا اسْتَيْسَرَ مِنَ الْهَدْيِ فَمَنْ لَمْ يَجِدْ فَصِيَامُ 3 أيام فِي الْحَجِّ 7 إِذَا رَجَعْتُمْ تِلْكَ 10 كَامِلَةٌ ذَلِكَ لِمَنْ لَمْ يَكُنْ أَهْلُهُ حَاضِرِ الْمَسْجِدِ الْحَرَامِ وَاتَّقُوا اللَّهَ وَاعْلَمُوا أَنَّ اللَّهَ شَدِيدُ الْعِقَابِ ကုမတဘအသင်တို့သည်ဟတ်နှစ်အုံရာကိုအလရှင်မြတ်ကိုသာလျှင်ရည်စွေးပြည်စုံပြည်စည်းအောင်ပြုကြလေကိုတို့ရတဲ့အကယ်၍သာအသင်တို့သည်အကြောင်းတစုံတစ်ခုကြောင့်မကမြွတ်တော်သို့မရောက်နိုင်ကြပါမူကုရ်ဘာနီသားကောင်းများအနက်မှအလွယ်တကူရရှိသောသားကောင်းကိုပင်အလရှင်မြတ်၏နာမတော်နှင့်ကုရ်ဘာနီပြုကြကုန်လောထို့ပြင်တစ်ပါးကုရ်ဘာနီသားကောင်းသည်မိမိ၏ရောက်တဲ့ရန်စခန်းဖြစ်သောမီနာသို့မရောက်မီကာလအတွင်းအသင်တ
ဒီဥက္ကောင့်နဲ့သုံးတရားတော့အနာရောဂါဆွဲကခဲ့တော့တို့သူသည်ဥပုဒ်တည်းစောင့်တည်ခြင်းအဖြစ်တော်လကောင်းသူစင်ရဲတို့အားစားတော့ဖွေရမြောက်ပြည်လူခြင်းအဖြစ်တော်လကောင်းတားကောင်ကိုအလရှင်မြတ်ဤနာမတော်ဖြင့်လိပြခြင်းအဖြစ်တော်လကောင်းအစာပေးကြရမည်တဖန်အတင်တို့သည်ဘေးရန်ခတ်သိမ်းကင်းကျင်း၍စိတ်အေးချမ်းသာရှိကြသောအခါဟောမရာကိုဟတ်စနစ်တွဲ၍အကျိုးခံစားသူသည်လည်းမိမိတက်ဆန်းနိုင်သောကုရ်ဘာန